ยาเราเสียใจมาจากอันนี้กูทิ้งทิ้งท่าจากเราไปไอ้ที่ผ่าซ้อมติดตรงเลยจะค้างว่าจริงๆแล้วค้างเต้นเราโมเจ้าจ้าจะเลิกเจ้าจ้าจะปีนะจริงๆสังคมปีที่วันปีปีปีเสียเราบางทีแล้วเนี่ยจริงๆเราเปลี่ยนเสื้อเลยเปลี่ยนเสื้อเช่นมาคุยแล้วแล้วของกูเนี่ยจริงๆทุเลาเราจริงๆเปลี่ยนเสื้อเสื้อเนี่ยไม่ได้ดิมทำมีไม่ไม่ในมีแต่ดิมทำในไม่แต่ในมีในยอกในยอกไม่ในมีในยอกเสร็จแต่จะเอาชิมมาเที่ยวในในมาจะเอาในมีกี่อีลูกตัวก็ขอจาเลยกรณีจำรู้กันแต่พูดว่าเจ็บปวดชิ้นกูเปลี่ยนได้ปะกรณีปีนี้พ่อจะมีในมาชีใส่เด็กสิ่งของสิ่งเชื่อเตียงข้าราชการติดต้องลีกูชิ้นกูรู้กี่เย็บปวดสนายบ้านเนี่ยตัวพี่จับอะไรจีมาเล่าลูกเปลี่ยนสูงละจีมาไม่ในมีเจ้ากูเนี่ยนอกจากเย็บบอดอู้ชราอุปเชลัยยาวอะไรเจ้ากูว่าแต่เสียชีวิตไปสิบาทดีเลยอาณาไม่ได้เงินอ่ะกูไปจ้างเจ้าหนุ่ยไปทำจริงฉะนั้นเจ้าหน้าเจ้ากูฮะมีบารีเอ็นนั่งเงี้ยมากูยินดีกันแล้วบ้าสิอาณาเต็มหูนอกจากด้วยนี่เนี่ยตัวนี่เรียกว่ากูสิมีกูสละกันบ้าเลยเอรีน่าอาณาเชื่อสิ่งที่กูเล่นกันบีเปียนไต่ผู้ตัวส่งเชลัยบ้าเลยปีตัวเองตั้งหน้าว่าแต่ช่วยเจ็ดสิบเหลือเลยจีรอตั้งนานนะแต่เนี่ยมันก็สั่นในรู้สึกว่าตัวเราอยู่เวลาเลยมันอันนั้นเชื่อจะตัวเราพูดที่ลุงเอกเรนิมูตาตัวใหญ่ปาร์ตี้ KMPBA แล้วนักการทัพเพื่อพิเศษกีอีมาชาวเราลุงเอรินเนตูสิปิญญาเต็มบีชิโกเดียวตัวเราเย่บอดอุปเชลาเกบาร์เองตัวเย่เบเบลลำบากมาเลยกีเอลูจะดูทูท่าบาร์เองสิ่งของเราไม่เอาเลยอุสาวเนสิตเดียลูกเย่ดูกูตัวมันใจจ้าที่เรนนี่ลุงเอ๋เชื่อกูกะเก็บยาตาตาเปลี่ยวไปไม่เอาไหนอันนั้นเต็มมาเจอนะตัวเล่อเล่อมาเล่มนี้ไหนตัวเล่อเล่มาเจอตัวเล่อเล่จีว่าปิดตัวโอเองเลยมีชื่อเลยพิเศษเลยแต่เดี๋ยวมันเจอเราตอนหลังมาช่วยเส้นนะตอนหลังอีเทียบไปดูดูยังทั่วไปมูเน่จะดีอะไรตอนหลังจะพูดอะไรด้วยแล้วเนี่ยเขียนลูกเอ๋เชื่อกะจีมาเร่สิงห์จับบะชิคุจะยังยากเลยไต่ป่วยมาสูงยิ่งแล้วนักเขียนเชียงเป๋ยสิ่งสกังสีทับกันเรื่องเปลี่ยนไต่ขึ้นเขวเลยเปลี่ยนแล้วเชียงเป๋ยผู้จีนมาลงเล่าด่าจ้าเจ้าบอกเปลี่ยนสกุลใจมาโรสกังสีทัศน์แค่นี้ไม่หน่วยทางทารากูตรวจดีมาทำมีจ้าบ่าวที่ลุงเนี่ยไม่เนี่ยมีเลยชิคุรู้กูช้าเย่บอกว่าตรวจสแกนที่ทางขวาจ้าบ่าวเลยแล้วว่ามาเสียวันเดียวจะลาบีเม่เสียมิชิลูเป็ดดีเวสีเป๋ยเกียบ่าวเลยเสียวันนี้สิ่งเล่าเท็ดนี่ยากูนานาอีเล่าเชื่อเลี้ยงตัวยาบาร์เองกาเวซีเวทูบีในเนตเว่แต่เพื่อการทายเนซากูเซกูบูตัญญาเอคีเนียพิมาร์เองตอนนี้สับเปล่าเราดีชิปมูทีเว่เปล่าทำไมตัวดีที่เปล่ามาจันว่ามาเปล่าใครวันนั้นชิดอมเปล่าจันว่าเราสู้ตัวเปล่ามาเปล่าลมยาวเลยสู้เปล่าเลยเอชิเราตัวเปล่ายาเลยชิกูฮะจังเลยวิเศษบอลนุมาเดียวบ้ายาเอเยนองเอเมเทคนาคนาเทเมเดทิกูชิคุฮะโบโลอากาซากุวัตนาทงดูบะฉันว่าเยาจอดเตอร์เราโบโลกังวัตนาปะฉันว่าเล่เอ็มเยาป่วยขณะขณะกังพูจอดเตอร์เองว่าป่วยกังพูเลยตุ้มยาอยู่ในเทมาร์ปะดิคือมาชิดาตเพื่อชีวิตเราโบโลกังเช่นเดียโบโลกังพูโบโลกังอะไรเงี้ยอะไรเงี้ยอะไรเอ็มเม่เม่นั่งยาตุ้มยาสิมีมาไทยเนี่ยไทยเนี่ยแบบเชิงอ่ะตัวนี้มาชิคุเซกุนี่บาร์เองทวีเมื่อตุ่ดียวเทมฮอบาวตุ่ลูกเล่นงาส่งชงนายอะไรตอนนี้เย่บอกว่ามีอาพยาเลยเซกุดามุขยูนี่จาระบ้าดีเทมอ่ะแต่เนสเซตเนี่ยอยู่เกี่ยวกับเพื่อนกูเล่นเส้นอุเล่ป้าบาร์เองตัวหันเมจอเมเซมิวตินไต่เพื่อนมาป้าเวนไต่ไข่เข็ดดูบ้ากรณีที่ด่าหาและนักการตัวเล่มอาเก่าส่งปีเนี่ยพี่บีคู่ส่วนยังปีเนี่ยตัวเจ้ากูกรณีตัวเล่มผู้บ้าอุตเพื่อนก็ตีใบชาในเนลุตียาบาร์เองปีเรื่องล่าตัดยาแบบเดิมมาแต่ลุงมีชีวิตเช่นมาสิเลยสุดท้ายต้องลาสักแค่เมเซมิวเนี่ยบีบีตัดดินสักแค่เมเซมิวมาเยสักแค่หนูตัวเล่มผู้บ้าอุตเพื่อนก็ได้ไข่ติ้งไปนั่งเก็บอะไร
ကိုလင်းဆန်းဦးတို့တော်လိုင်းရေးတပ်ဖွဲ့ဝင်တွေဟာဇွန်လ22ရက်နေ့ညနေမှာမဲဆဲမြို့မှာရဲစခန်းအနီးကိုတိတ်တဆိတ်ချင်းကပ်ခဲ့တာပါ။ည8:00နောက်တနေ့မနက်အစောပိုင်းမှာတော့ရဲစခန်းကိုရုတ်တရက်စီးနင်းတိုက်ခိုက်ခဲ့တဲ့တိုက်ပွဲအတွေ့အကြုံကိုကိုလင်းဆန်းဦးကအခုလိုပြောပြပါဗျာ။ကျွန်တော်စခန်းသားမှာပဲအတန်တော်မထွက်ရအောင်ရှောင်းဆွေးနေအောင်မှာဒီပေါ်ဝါပါစက်တွေထည့်ပြီးရှောင်းဆွေးရတဲ့အနီးမျိုးနဲ့หนีပြီးတော့စခန်းသားကတ်နေရတယ်။ရန်သူတွေမြင်အောင်မြင်နေရတယ်မဲ့အစီအစဉ်မျိုးဝင်ပြီးတော့မတိုက်ရအောင်စကန်နာမနဲ့၄နာရီခွဲတော့ဝင်လေလို့လင်းလာရှာတော့တာလင်းလာရှာတော့ကိုငြိမ်နေပြီးတော့၆နာရီမတင်လောက်မှပြောင်းဝင်တိုက်တယ်ကြာရတော့15မိနစ်မိနစ်20လောက်ပဲကြာတယ်ရဲစခန်းကိုတိမ့်ပိုက်နိုင်ကနီးအခြားရဲဘော်တွေအတွက်ရန်ကြီးဝေပေးဖို့အထမှာစစ်တပ်ဘက်ကပစ်တဲ့စနိုက်ပါကြီးကသူ့တင်မားကိုလာမှန်ပါတယ်ကျွန်တော်ဆက်တော့ကြည်ဖြည့်နေရီရဲစခန်းအောက်ထက်တဲ့သွားလိုက်တယ်အောက်ထက်တဲ့သွားတော့အဲ့ဒီသူလက်ပြပုံပစ်ချတယ်လက်ပြုံပြရှာကျွန်တော်ပြန်ဆုပ်လို့ဒီလက်ပြုံမကွဲဘူးမကွဲတော့ပြန်ဆုပ်ပြီးတော့ကြည်ဖြည့်နေတဲ့အချိန်မှာကျွန်တော်ကြည်ရခွဲပြီးနေခွဲပြီးကြည်ဖြည့်နေတဲ့အချိန်မှာဟိုကစလိုက်ပါနဲ့လှမ်းပြဲထားတဲ့အချိန်နဲ့တူတော့တင်မလာထိရောဘလို့ဆိုရင်တော့မှကျွန်တော်ကြာနေရဲစခန်းကိုလက်လွတ်လိုက်ရတဲ့စစ်တကလေရင်နဲ့မဲဆဲမြို့ကိုဘုံကျဲနေချိန်မှုကိုလင်းဆန်းဦးဟာဒဏ်ရာရထားပြီးမှပေါက်နေရပါတယ်စေဝါအပြည့်စုံရှိတယ်လို့ခွဲစိတ်ဖို့ပစ္စည်းကိရိယာအစုံလင်လည်းမရှိပါဘူးရှိတယ်ဆိုရင်တော့မီးရောင်မြင်တာနဲ့လေရင်ကဘုံကျဲလို့ထိုင်းနိုင်ငံကသာဆေးလာကုရပါတယ်။ကြီးစံစမ်းမှန်တာတော့ဒီကနေ့မှန်ပြီးတော့ဒီအနောက်ပွင့်သွားတာ။ပွင့်သွားတော့ဒီထိထိကျင်တော့ဒီရှီတော့ကလုံကကျွန်တော်ရုတ်တရက်မတက်ရက်လိုက်တယ်။ရက်လိုက်တဲ့ချိန်မှာရှီတော့ကလုံကထုံသွားတာထိထိကျင်။ထုံရုတ်တရက်မတက်ရက်လိုက်တော့ပြစ်လေပါတယ်။ပြစ်လေတော့အက်ကလေးရှီတော့ကလုံကလှုပ်လို့မရတော့ဒီအရောက်တဲ့ထိပဲ။ပထဝီကျော်ပြတ်သွား။ဒီလိုပြန်ကလော့တင်လို့မရလို့ဖြစ်။ဒီပေါင်ဒီကတော့ဘာမှမဖြစ်ဒီဘူးစေးအောက်ပိုင်းဆိုအကုန်ထုံနေ။ကင်လို့ကင်မင်းတော့မတည်တာဘူး။တွင်းလိုက်လို့မျိုးခံစားရတယ်။သူကဂရင်းနီပြည်နယ်မော်ချီဒေတာကဖြစ်ပါတယ်။စစ်တပ်အနာသိမ်းပြီးနောက်သူ့တငယ်ချင်းတွေအသက်ခံရဖမ်းခံရတာရှေ့တန်းမှာကြသွားတာတွေတွေ့ရပြီးနောက် KA တက်သေးကိုတူဝင်ခဲ့တာပါ။လက်ရှိမှာတော့ခြေထောက်တစ်ဖက်အကျော်တည်သွားပြီးဂျိုင်းတောင်နဲ့အားပြုတ်လမ်းလျှောက်နေရပါတယ်။ဒီမှာလေကျွန်တော်လာဆွဲလို့အစင်ပြေတယ်လေမိပြင်းပေါ်မှောက်နေရဆိုတော့အပွက်လင်ရတဲ့လာပြင်းတယ်မှောက်နေရတော့ဆေးရလဲဆေးစရာဝင်ရှိရတယ်မဆေးလည်းမပါလာဘူးဆေးပြည့်စုံမရှိတော့ဒဏ်ရာလည်းဆေးမထရဘူးဆေးကန်ရောက်တဲ့ဒီပေါ့တယောက်ဆေးကန်ရောက်တော့တော့မှကိုယ်ဒဏ်ရာနည်းနည်းဟိုဖြစ်တော့ရှိတာနဲ့ဒီလိုထက်လို့ပစိုးဒီဝိုင်ဝစ်ပေးပြီးတော့ဒီဘက်ပဲလွတ်လိုက်တာပေါ့တော်တော်အရေးပေါ်ခွဲစိတ်ကူတမ်းမယ်ဆိုတော့လေအစင်ပြေမီးဆက်နိုးရပါလေဘာလဲဆိုတော့လင်ရလာလာပြတော့အစင်ပြေဒီအမေနေနေရတော့မဖြောင်းလိုက်မိထွင်းတော့လေနေကြမှုန့်နေရမှုန့်ပြီးအမောင်နေမှနေပြီးတော့နေနေရအဲ့လိုမျိုးစေဝါနဲ့ခင်မီပစ္စည်းကရိယာပို့ပြီးပြေဆောင်တဲ့ထိုင်းနိုင်ငံဘက်ကစေလာကုတဲ့တွန်လေးရဲဘော်တွေနေစဉ်နဲ့အမျှရှိနေပါတယ်ရောက်လာကြသူအများစုကခွဲစိတ်ကုသရမယ်ဒဏ်ရာပြင်းထန်လာသူတွေပါဒီလိုဒဏ်ရာရလာသူတွေကိုနိုင်ငံတကာအဖွဲ့အစည်းကြီးတစ်ခုကစေဘိုးပေးပါတယ်ကုသတဲ့အစီအစဉ်ကတော့ထိုင်းနိုင်ငံကဂရင်းနီလူမှုအဖွဲ့အစည်းကကူညီဆောင်ရွက်ပေးနေပါတယ်စေကူတာဇေဘဲတူကိုထိုင်းဘတ်ငွေတသိန်းကျော်မြန်မာငွေ300နီးပါးကုန်ကြပါတယ်ခုပေးတာကဒီလိုမျိုးနေတိုင်းရတိုက်ပွဲဖြစ်နေတယ်ဆိုတော့တိုက်ရရတဲ့ကလေးတွေရောက်လာတယ်ခုရသက်တာရေပြန်တယ်ပြီးနောက်တသုတ်တရက်နဲ့တရက်တော့မတူဘူးပေါ့နော်တလားနဲ့တလားလူကြီးကမတူဘူးများတဲ့လရှိတယ်လို့နည်းတဲ့လလည်းရှိတယ်အဲ့လိုမျိုးပေါ့အဓိကကဟိုဘက်မှာစစ်ဖြစ်ပို့ပြီးတော့လူကြီးတိုးလာတာပေါ့ဟုတ်ထိုင်းနိုင်ငံဘက်ကရောက်လာတဲ့လူနာတွေမှာစစ်တပ်လေရင်နဲ့ဘုံကျဲခံရလို့ဒဏ်ရာရလာသူတွေများတယ်လို့သူကဆက်ပြောပါတယ်။လူနာတွေကများလို့အကုန်လုံးကိုအများအားအချိန်ပေးဂရုမစိုက်နိုင်ပဲလှည့်ပတ်ကြည့်ပေးနေရတယ်လို့သူကဆိုပါတယ်။ဆေးရုံလူနာရောက်တဲ့အချိန်မှာလူနာသွားကြည့်တဲ့စကားပြန်ပေးတယ်။လိုအပ်ချက်တွေဖြစ်စီပေးတယ်။နောက်လူနာဒီတယောက်ထက်နဲ့ပြီးရမဟုတ်အတွက်ကျမတို့ကဆေးရုံအများအား round နေရတယ်ဆိုတော့တစ်ပတ်ကြာကြာမှတစ်ခါပဲပြန်လဲကြည့်အားတယ်ပေါ့နော်။လိုအပ်တဲ့အချိန်ဆိုရင်ကျမတို့ကဖုန်းနဲ့ပဲပြောပေးရတယ်။အခက်ခဲတော့အများကြီးပဲကလေးတွေအတွက်လည်းအခက်ခဲရှိတာပေါ့နော်သူတို့လည်းစကားမတတော့ဝမ်းနည်းမှုတွေတော့ရှိတာပေါ့ထိုင်းနိုင်ငံဘက်ဆေးလာကုတဲ့သူတိုင်းကိုအသက်ကယ်လိုက်နိုင်တာတော့မဟုတ်ပါဘူးအချို့ကလည်းရောက်လာပြီးမှအသက်ဆုံးရှုံးသွားရသူတွေရှိပါတယ်တချို့ကတော့အရေးပေါ်ခွဲစိတ်ကုသဆောင်မှာအသက်ကယ်နေရဆဲဖြစ်ပါတယ်ပြီးခဲ့တဲ့တရနေ့ကရောက်လာတာကြတော့တယောက်ကကြည့်ငယ်ထိတ်ပေါ့နော်ငယ်ထိတ်ပြောင်းမတည်နှဖူးကနေပြီးတော့ကွဲသွားတယ်ကွဲတဲ့အဲ့တယောက်တော့အခုချိန်ထိအရေးပေါ်ခါ ICU ကနေမထွက်သေးဘူးနောက်တယောက်ကအဲ
အတယောက်လည်းမထွက်ရသေးဘူးလက်နှစ်ဖက်စလုံးပြတယ်မျက်စိနှလုံးစလုံးကွယ်သွားတယ်ဂရနီပြင်နယ်ထဲမှာနှစ်နှစ်တာအတွင်းတိုက်ခိုက်ခဲ့တဲ့တိုက်ပွဲပေါင်း1000ကျော်မှာစစ်ကောင်စီတပ်ဖွဲ့ဝင်2000ကျော်သေဆုံးခဲ့တယ်လို့ဂရနီမျိုးသားများကာကွယ်ရေးတပ် KNDF ရဲ့နှစ်နှစ်တာစစ်ရေးအစီရင်ခံစာရသိရပါတယ် KNDF တပ်ဖွဲ့ဝင်153ဦးလည်းကြာဆုံးခဲ့တယ်လို့အဲ့ဒီအစီရင်ခံစာထဲမှာဖော်ပြထားပါတယ်အနာသိမ့်ပြီးတဲ့နောက်ဂရနီပြင်နယ်ထဲမှာပေါ်ပေါက်လာတဲ့တော်လှန်ရေးတပ်ဖွဲ့တွေထဲမှာKNDF ကအင်အားအကြီးအမားဆုံးဖြစ်ပါတယ်စစ်တပ်အာဏာမသိမ်းခင်ကအေးအေးချမ်းချမ်းရှိခဲ့တဲ့ဒီမော့ဆိုမြို့ဟာအခုတော့အပြက်စီးတွေနဲ့ပါကိုလင်းဆန်းဦးလိုပဲလက်အကျောတည်နေတဲ့ကိုမမောင်ကြီးဟာဒီမော့ဆိုမြို့သားဖြစ်ပါတယ်အသက်20ကျော်ရွယ်သူဟာပြီးခဲ့တဲ့ဩဂုတ်လကဂရနီရှမ်းနယ်ဇက်တနေရာမှာတိုက်ပွဲဝင်ရင်ရင်ဘက်လက်နက်ငယ်ကြည့်ထိပ်ပြီးဘယ်လက်အကျောတည်သွားခဲ့ပါတယ်ဖြစ်ပုံကစစ်တပ်ရဲ့ရိတ်ခါဂိုထောင်နဲ့ယာယီတပ်စခန်းကိုကိုမမောင်ကြီးပါဝင်ရဲဘော်30ခန့်ကတိုက်ခိုက်သိမ်းပိုက်တာဖြစ်ပါတယ်အကားအဝဲယူစရာမရှိတဲ့ကွင်းမြင့်ကြီးကိုကိုမမောင်ကြီးတို့ KE ရဲဘော်တွေတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်ရဲဘော်တွေကရှစ်တက်ခါရရှစ်တက်ခါတော့ဒါကြော်တဲ့မယ်ဆိုပြီးရဲဘော်တွေလက်ကြည့်အချိန်မှာဒီသူရဲ့ယာယီစခါချထားနေရမှာလဲကပါဆိုတာတိတ်မရှိလဲအပြောင်အပူများတော့ပါလားကြော်ဒီအရှိကိုတက်ပြည့်မယ်ဆိုပြီးကြော်တဲ့ရတဲ့အချိန်မှာဒီတီဝါရောသူရဲ့လက်နှဲ့ငယ်ပဲဒီကျော်လက်နှဲ့ငယ်ပဲတီသူဟာအနာသိမ့်ပြီးစအချိန်ကတည်းကဒီမော့ဆုံမျိုးကဆေယနာရှင်စန့်ကျင်ရေးဆန္ဒပြပွဲတွေမှာပါဝင်ခဲ့သူပါစစ်တပ်ရဲ့အကြမ်းဖက်မှုတွေပြင်းထန်လာချိန်မှာတော့2021ခုနှစ်ဧပြီလမှာ KA တပ်ကိုဝင်ခဲ့ပါတယ်စေကူလာတာ10ရက်လောက်ရှိလာချိန်မှာအနာတက်တာလာပြီးမဲ့လက်ကတော့လှုပ်လို့မရသေးပါဘူးအခုတည်းရောအနာရောတက်တာရောတက်တယ်ဒါမှလဲရောတော်လို့မြတ်ဒါကတော့ဂျန်ယာယကေအေရဲဘော်တွေကိုထိုင်းနိုင်ငံဘက်မှာရှိတဲ့ CDN ဆရာဝန်တူကကျမ်းမာရေးစောင့်ရှောက်မှုပေးနေတာပါအမည်မဖော်လိုတဲ့ CDN ဆရာဝန်အပါအဝင်ထိုင်းနိုင်ငံကိုဆေးကုဖို့ရောက်လာတဲ့ဂျန်ယာယရဲဘော်တွေကိုချက်ပြုတ်ကျွေးမွေးဖို့ကျမ်းမာရေးစောင့်ရှောက်မှုပေးဖို့ဒုက္ခသည်ဖြစ်ရောက်လာသူတွေကပဲတာဝန်ယူလှုပ်ဆောင်နေကြပါတယ်ခုလိုပဲဆေးကုတာတဲ့အခြားနေရာ၅ခုခန့်ရှိပြီးဒီနေရာမှာချက်ပြုတ်လျှော်ဖို့ဖို့ကနေစေယုံပို့တာအထိဒုက္ခတဲ့အမျိုးသမီး၃ဦးကတာဝန်ယူလုပ်ပေးနေတယ်လို့သိရပါတယ်။အားလုံးကအခမဲ့ကူညီနေကြတယ်လို့ CDN ဆရာဝန်ကပြောပါတယ်။ဒါတနေရာနဲ့တနေရာသွားလို့ရှိရင်လည်းဟောကိုဆိုင်ကယ်နဲ့ဟိုစီဘိုးလေးကိုယ့်အကိုဆိုင်ပေါ့တစ်ခါတလေမှာတချို့နေရာတွေမှာ CPC နေတဲ့ပပလိုအပ်တာရှိလဲကိုယ့်ဘက်ဆန်နဲ့ကိုယ်ဆိုင်ပေါ့အခမဲ့ပဲကျွန်တော်ဒီလိုပဲသွားပါတယ်ဗျ။ဘာလို့လဲဆိုတော့ကျွန်တော်တို့ကဟို CDN လုပ်တယ်ဆိုတာကိုယ့်ရဲ့ profession ကိုကိုရဲ့မျောလင်းချက်တွေအိမ်မက်တွေလောက်ပဲဆွန့်လုပ်ခဲ့တာကိုအင်ကအစိပ်ပိုင်းတို့အသက်တို့ကကျွန်တော်တို့မဆွန့်နိုင်ဘူးပေါ့နော်အဲ့လိုဆိုတော့ဒီလိုကလေးတွေဆိုတာကဒါအသက်တွေကိုလည်းအင်ကတွေအောင်ဆွန့်ပြီးတိုက်ခဲ့တဲ့လူတွေဆိုတော့ဒါကိုရီထပ်ပို့ပြီးမြင်မြတ်တဲ့လူဆိုတော့ကျွန်တော်ကတော့နိုင်တဲ့ဘက်ကနေကိုနိုင်တာလုပ်တယ်ဗျကျန်တဲ့ဟာတော့အများကြီးမတွေးတော့ဘူးကိုလည်းအင်ကထိခိုက်သွားသူတွေရှိတယ်လို့လည်းရင်ဘုံကျဲလို့မျက်လုံးထိပ်ပြီးထာဝရအမြင်အာရုံချွတ်တဲ့သွားသူတွေလည်းရှိပါတယ်စစ်ကောင်စီလက်ချက်နဲ့ကိုလိုက်ရင်ကနဲ့အသက်ဆုံးရှုံးရတဲ့လူနာတွေများလွန်းလို့လှုပ်ပေးစရာရှိတာလှုပ်ပေးပြီးစိတ်ခံခံထားနေရတယ်လို့ CDN ဆရာဝန်ကဆက်ပြောပါတယ်အကုန်လုံးကတော့သူ့ဟာနဲ့သူဆိုးရွားလွန်းလို့ရောက်လာတဲ့လူတွေကြီးပဲပေါ့နော်အဲ့ထက်မှာတော့မျိုးလုံးထိခိုက်တဲ့လူတွေဆိုတော်တော်များတယ်လုံးဝဟိုအပီပြပေါ့ဘယ်လိုပြောရမလဲ permanent loss ပေါ့အမြင်အာရုံလုံးဝချိုးရင်းသွားလို့ချိုးရင်းသွားတဲ့လူတို့မျိုးလုံးကမကောင်းတော့လို့မျိုးလုံးဖြစ်ပြီးကြောက်ပတ်ဒီကြောက်မျက်လုံးထရတဲ့လူတို့ဒီလူတွေလည်းရှိတယ်ပေါ့အဓိကတော့မျက်လုံးထိကြိုက်သွားတဲ့လူတွေကိုတွေ့ရင်ကျွန်တော်ကပို့ပြီးတော့ခံစားရတယ်ကစိတ်ထဲအဲ့လိုမျိုးမကောင်းတာတွေပို့ပြီးတော့ခံစားရတယ်သူတို့တွေကိုတွေ့လို့ရှိရင်စိတ်မကောင်းဘူးကျွန်တော်လုပ်ပေးနိုင်တဲ့လောက်လုပ်ပေးရယ်ကျန်တာလည်းဘာမှဆက်မတွေးတော့ဘူးနိုင်တဲ့လောက်လုပ်ပေးရယ်အဲ့လောက်လောက်ပဲကျွန်တော်တို့ခေါင်းထဲထည့်တော့တယ်မဟုတ်လို့ရှိရင်ကျွန်တော်ကိုလည်းစရောကရတော့မယ်အမြဲတွေ့နေရတဲ့လူနာတွေကများလုံးဝကြီးပေါ့လေတော့โอเคတာခဏလေးတော့နည်းနည်းလေးနားမယ်ဟုတ်အခုလိုထိကြိုက်ဒဏ်ရာတွေရထားပြီမဲ့နောင်တမရဘူးလို့KA တပ်ဖွဲ့ဝင် Friendo ကပြောပါတယ်နိုင်ငံအတွက်လက်နက်စကင်ကလေးကအသက်သေးနိုင်တယ်ဆိုတာသူကကြိုတွေးထားသူပါမဲဆဲမြို့နယ်ကတိုက်ပွဲတစ်ခုမှာသူတန်ရာရလာပါတယ်ဘေဘက်လက်တန်ရာရပြီးအကျော်တည်သွားတဲ့32နှစ်အရွယ် Friendo ဟာအင်ကြီးဝတ်ဖို့ကိုယ်တော်အခက်ခဲရှိနေပါတယ်ဒါပေမဲ့စစ်တပ်ကိုတိုက်ဖို့မကြောက်တော့ဘူးလို့သူကအခုလိုပြောပါတယ်အရင်ကရေဘော်ကအင်အားတိတ်မရှိသေးဘူးဟုတ်တယ်ဒါအခုကမြို့ဆက်တီလူငယ်ဆိုတာများလာရင်အခုကျွန်တော်တို့မကြောက်တော့ဘူးဒီဘလို့အားလဲဆိုတော့အေဘဇေဝါတို့ဘာလို့ဒါတွေတော့လိုအပ်အခုကရေဘော်တွေလည်းတင်တန်းတက်ထားလဲအများကြီးရှိလဲ
ကိုလက်အင်္ဂါတွေထိခိုက်ဆုံးရှုံးထားတဲ့ကရင်နီဒေသကတော်လှန်ရေးလူငယ်တွေဟာဒဏ်ရာတွေပျောက်သွားရင်ဘာဆက်လုပ်မှာပါလဲသူတို့အားလုံးရဲ့နောက်ဆက်လုပ်မယ့်ရည်ရွယ်ချက်ကတခုတည်းတူညီနေပါတယ်အဲ့ဒါကတော့ရေဘော့ဆက်လုပ်မယ်အဲ့လိုမျိုးစစ်ခွေးတွေကိုအချင်းတိုက်ထုတ်မှာပေါ့အဲ့လိုမျိုးဒီကရင်နီပြည်ထဲမှာဆိုစစ်ခွေးကိုမြင်အောင်မမြင်ချင်ဘူးအဲ့လိုမျိုးဟုတ်လားဒီမှာရှာကျောင်းတေရောဆံမဖြစ်အောင်ကျူဆောင်လို့လားဆံမချက်ချက်နဲ့မယောင်းလိုက်အနာတင်းတော့ဒီမချက်ပြည့်ဒီမချက်ပြည့်လဲဒါမဲ့ကျွန်တော်ကအမငယ်ဘူးသူကျွန်တော်တို့ဒီမချက်ဖြစ်လို့တည့်ရဲ့ဒီမချက်လဲကျွန်တော်ကပြည့်ဖြစ်အောင်နောက်တော့မရောက်ဘူးကျွန်တော်ဒီချက်တော့လောမလန်ကကောင်း6နိုင်ဆိုလို့ရှိရင်ကျွန်တော်ကပြတ်တိုက်အောင်ပြတ်တိုက်ရှင်တည့်ရပါအမအနာရှင်မကြမ်းရှင်တော့ပြတ်တိုက်ရှင်တည့်ရဒါရတက်တာလို့ပြောက်သွားတယ်ဆိုလို့ရှိကြတယ်ပြပြတိုင်းမှာပဲကြာအလိုလက်တဲ့ဟာလက်တဲ့တာဝိုင်းဆိုကြတဲ့အရှိတတိကျော်ပြလိုက်ပြီးတက်ပွဲဝေဝေတောင်းမှာတော်လန်အောင်မှာမတည်ကျွန်တော်ရှင်နေတွေ့ရတော့တော်လန်အောင်မှာတက်နိုင်ဆုံးဘက်ကနေလိုက်ပြီးတော်လန်အောင်တောင်းဆွေတွေကိုကြော်ပြနေလွားပါအောင်မြင်မှုတို့နဲ့တနေ့ကပြန်လာ